မန္တလေးမှာအနှစ်80အတွင်းစံချိန်တင်ခဲ့တဲ့မိုးဆက်တိုက်တဲမဲမဲရွာသွန်းနေတာအခုဆိုရင်3ပတ်နီးပါးရှိလာပါပြီ။ဒီလိုမိုးဆက်တိုက်ရွာသွန်းတဲ့အချိန်မှာမြစ်ထဲရေမစင်းနိုင်တဲ့အတွက်မန္တလေးမြို့အနောက်ပိုင်းနဲ့မြောက်ပိုင်းတွေမှာရေကြီးမှုတွေအတော်လေးဆော့ဆော့ရွာဖြစ်နေရပါတယ်။တချို့ရက်ကွက်တွေမှာဆိုရင်ရေဟာအတော်လေးမြင့်ပြီးလှေတွေနဲ့ကူးခတ်သွားလာကြရသလိုအိမ်တွေရေနစ်မြုပ်တဲ့အတွက်လည်းဂုံးမြင့်တဲ့ဘက်ရေမတင်တဲ့ဘက်တွေကိုပြောင်းရွှေ့ပြီးတော့လမ်းဘေးမှာတဲထိုးနေကြရတဲ့အထိအခြေအနေကဆိုးရတယ်လို့ပြောပါတယ်။ဒီလိုအခြေအနေမှာသက်ဆိုင်ရာကမန္တလေးတောင်ကြီးမှာရှိတဲ့ကြောက်တော်ကြီးနဲ့ကုသိုလ်တော်ဖျားဝင်းတွေအတွင်းမှာရေဘေးဒုက္ခသည်စခန်းတွေဖွင့်ပြီးနေရာချထားပေးတာအခုဆိုရင်ဒုက္ခသည်900ကျော်ရှိသွားပြီလို့မန္တလေးမြို့ကန်တဦးကပြောပြပါတယ်။တချို့နေရာတွေထဲမှာလှေနဲ့သွားကြတော့ရှင်သူ့မှာမိုးတွေအော်ချနေပြန်ပြီ။လွန်ခဲ့တဲ့9ရက်လောက်ကဆိုလို့ရှိရင်12လမ်း14လမ်းမှာဆိုလို့ရှိရင်ရေဘေးဒုက္ခသည်တွေရှင်သူတို့ရေနဲ့လွတ်တဲ့နေရာပေါ့လမ်းဘေးလေးမှာဆိုလို့ရှိရင်တဲလေးတွေတို့လိုမျိုးတွေထိုးနေရတယ်ရှင်ခုကျတော့အဲ့ဒီရေဘေးဒုက္ခသည်တွေကိုတချို့လည်းဓမ္မယုံထဲတို့နေကြတယ်ရှင်တချို့ဆိုလို့ရှိရင်မြေဆိုင်အိမ်လေးတွေဆိုတော့ဂရင်းနဲ့အဲ့လိုမျိုးအဲ့ကြတာဂရင်းတွေကပေါ်လောနဲ့အဲ့လိုမျိုးပေါ်ကုန်တာညာကြီး4နာရီမှရအဲ့ဂရင်းကြီးတွေကမျောလို့လူတွေကဂရင်းကြီးပေါ်မှာဆင်းလဲမဆင်းရဲကြဘူးအဲ့လိုမျိုးတွေဖြစ်နေကြတာပတ်စံရှိတဲ့လူတွေကလည်းအိမ်ရှင်းမှာစတူဒီတာကျွေးကြတယ်လေကျမတို့ရက်ွက်မှာဆိုရင်ဟိုတနေ့ကဒီတိမ်မှာမိသားစုဘယ်လောက်ရှိလဲဆိုပြီးတယောက်ကိုသမင်းတို့တစ်ထုပ်တို့လိုမျိုးဝေကြတယ်ရှင်စီပင်သားယာကနေ AR မြစ်ထက်ရေဆုပ်ထုတ်တာတွေလှုပ်ဆောင်နေပေမဲ့ဖြစ်တဲ့အနေအထားနဲ့လုံနိုင်တဲ့အင်အားမမျှဘူးလို့လည်းဆိုပါတယ်အခုလိုရေကြီးမှုခြေနေဟာအချိန်ကြာလာတာနဲ့အမျှနောက်ဆက်တွဲအရေပြားယောဂဝမ်းပြက်ဝမ်းလျှောယောဂနဲ့သွေးလွန်တုပ်ကွေးယောဂတွေကိုလည်းလူတွေခံစားလာရပါတယ်ဒါအပြင်လယ်သမားတွေအနေနဲ့လည်းရေကြီးမှုကြောင့်မို့လို့စိုက်ခင်းတွေတော်တော်များများပျက်စီးဆုံးရှုံးခဲ့ရပြီးဒီနှစ်ထဲပြန်မဆိုင်နိုင်တော့တဲ့အတွက်အရှုံးနဲ့ရင်ဆိုင်ကြရတယ်လို့သိရပါတယ်ရှင်။